အားလုံး မင်္ဂလာပါခင်ဗျာ Science Application YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ် How to beat your dead at chess ဆိုတာ ကိုကိုတိုင်းဖတ်ဖို့အချိန်မပေးနိုင်ဘူးဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုစောင့်မျှကြည့်ရှုအားပေးပါလို့မေတ္တာရပ်ခံရပါတယ်။ဒါဆိုရင်ကျွန်တော်တို့စလိုက်ရအောင်နော်။ဒီနေ့ကျွန်တော်ပြောပြမယ့်ခေါင်းစဉ်ကတော့ဒီ ကိုယ့်ရဲ့ကစားကောင်တွေကိုစတေးပြီးပြင်အဲ့စတေးမှုပြီးသွားလို့ဆိုရင်ကိုကပြန်လဲအတားစီးရယူတာမျိုးပေါ့အဲ့ဒါမျိုးဆိုလိုတာပါအဲ့ဆိုရင်ကျွန်တော်တို့ဒီအနေထားကိုကြည့်လိုက်ရအောင်ပေါ့ဒီအနေထားမှာဆိုရင်ဒါအနက်ရွှေ့လဲဖြစ်ပါတယ်ဒီအနက်ရွှေ့လဲမှာဆိုလို့ဆိုရင်အနက်ရွှေ့လဲမှာဆိုရင်ကျွန်တော်တို့ဒီမှာကြည့်ရအောင်ဒီနောက်ဆုံးဒီအနေထားမှာဆိုရင်ဒီအနက်ဓမ္မကအတားစီးရယူမယ် ပုံစံ အနေထား position အနေထားကိုကြည့်မယ်ဆိုရင် power တူတူ pawn တူတူ အကုန်လုံးအတူတူပဲဖြစ်ပါတယ်ဒါဆိုရင်ဒီအနေထားကိုကျွန်တော်တို့ဘယ်လိုအတားစီးရယူမလဲဘယ်လိုအမြတ်ရယူမလဲဆိုတော့ကျွန်တော်တို့ဒီ combination ခုနကကျွန်တော်ပြောသလို combination စတေးကော့တွေလုပ်မယ်စတေးကော့တွေလုပ်ပြီးတော့အတားစီးရယူမှာဖြစ်ပါတယ်ဒီနောက်ဆုံးပြောရမယ်ဆိုလို့ဆိုရင်ဒီ C8 ကပြင်မကြီးရာဆိုလို့ဆိုရင် H2 ကိုရောက်ရမယ် H2 ကနေ H1 ကနေပြီးတော့ checkmate လုပ်တာမျိုးပေါ့အဲ့ဒါဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ရအောင်ဘယ်လိုလဲဆိုလို့ဆိုရင်ပထမဆုံးရှေ့ကွက်အနေနဲ့ဆိုလို့ဆိုရင်ကျွန်တော်ဒီ knight G3 ဆိုပြီးတော့ကျွန်တော်တို့ချက်မယ်အဲ့လိုချက်မယ်ဒီကိုယ့်ရဲ့ plan ဘာလဲဆိုလို့ဆိုရင်ဒီယထာတွေကိုဒီလိုလာမယ်ပြင်ဒီနောက်တစ်ခါဒီ H1 မှာထပ်ပြီးတော့ခြာကြည့်မယ်အဲ့လောက်မှာဒီကိုယ့်ရဲ့ C8 မှာရှိတဲ့ queen ကိုအလောက်ထပ်လုပ်မယ် queen H8 လာမယ် H1 H2 H1 ဆိုပြီးတော့ဒီပြန်ပတ်ကစားဓမ္မကိုအနိုင်ယူမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တစ်ခါတည်းပဲရှုကြည့်လိုက်ရအောင်ဒါဆိုပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာ knight G3 ဆိုပြီးတော့ရှုပါမယ် knight G3 ရှုလိုက်တဲ့အခါမှာ ကျွန်တော်တို့ဒီပြန်ပြပြင်ချက်လိုက်တာပေါ့ဒီပြန်ပြပြင်ချက်တဲ့အခါမှာပြန်ပြပြင်ပြန်ပြကနေပြီးတော့ရွေးချက်တဲ့နှစ်ခုရှိတယ်ဒီ စာမှာဖြစ်ပါတယ်အဲ့ဒါဆိုရတဲ့အခါမှာကိုကနေပြီးတော့အနက်ကကနေပြီးတော့ပုံနဲ့ပုံတိတ်ပြန်စားပါမယ်ဒါဆိုရင်ဖွင့်ချက်ပေါ့ယထာနဲ့ယထာနဲ့ဘီရင်ကိုချက်ထားပါတယ်ဘီရင်ချက်ထားတော့ဘီရင်မနဲ့လည်းကာလို့ရတဲ့ဆိုရင်ဘီမနဲ့မကပါဘူးအဲ့တော့ဘီရင်ကိုကိုကြီးဝမ်းတော့ပါမယ်အဲ့ခါမှာကျွန်တော်တို့ကဒီမှာ နောက်ထပ် combination တစ်စက်သေးကိုဒီမှာရှိတာပေါ့ဒီဘာလို့ဒီ mating pattern တွေတဲ့ကတစ်မျိုးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာကြည့်အောင်ဆိုရင် root h1 ဆိုပြီးတော့ကျွန်တော်တို့ထပ်ပြီးတော့ခြာကြည့်ပါမယ်ချက် ပေါ့ဒါရှင်းရှင်းလေးပါဖြူတော့လုံးဝ ရွေးချက်ကြမရှိပါဘူးတကော့ထဲပဲစားအောင်စားပါမစားဘဲနဲ့တက်ပြီးလို့လည်းမရပါဘူးဒီမှာ ပုံက G3 မှာရှိနေတယ်ဒီတော့ကြောင့်ဒီ F2 ဘက်ကိုပြီးလို့မရပါဘူးပြီးရင်အဲ့တော့ကြောင့်ဖြူဓမ္မအနေနဲ့ only move ပါဒီယထာကိုစားအောင်စားမှာဖြစ်ပါတယ်ဒါဆိုရင်အနက်ဓမ္မရဲ့နောက်တစ်ခွက်ရောက်ပြီခုနကကျွန်တော်ပထမဆုံးပြောသလိုပဲ 2 ရဲ့ plan အတိုင်းပဲ H8 ဆိုပြီးတော့နောက်တစ်ခါထပ်ချက်ပါမယ်အဲ့ထပ်ချက်တဲ့အခါမှာပြင်ရပြီးရပါမယ် king G1 G1 ပြီးတဲ့အခါမှာကျွန်တော်တို့နောက်တစ်ခါခုနကလိုပဲ root H1 ဆိုပြီးတော့ထပ်ပြီးတော့ charge ကိုချက်ပါမယ်ခုနတိုင်းပဲ ဒီမှာဘီကဒီ G1 ရ G1 ကဘီရဘယ်မှာပြီးလို့မရပါဘူးဒါကြောင့်ဒီမှာ only move ရထားကိုစားပါမယ်ဒါဆိုရင်ကျွန်တော်တို့ဒီ C8 မှာရှိတဲ့ C8 မှာရှိတဲ့ C8 မှာရှိတဲ့ဘီမကြီးကလုံးဝပွင့်သွားပြီပေါ့ဒါတို့ရဲ့လမ်းကြောင်းကပွင့်သွားပြီခုနကကျွန်တော်တို့ရဲ့ plan တိုင်းပဲ queen h8 ချက်မယ် queen h8 ချက်တဲ့အခါမှာဘီရကင် G1 သွားမယ်ကဲဒီမှာတော့ကျွန်တော်တို့ခုနကလို queen h1 ဆိုပြီးတော့ queen h1 ဆိုပြီးတော့ဒါချကြည့်လို့မရဘူးပေါ့ဗျာဒါဆိုရင်တော့စားသွားလို့ဆိုရင်ကျွန်တော်တို့ဘာမှလုပ်ရမှာမရှိတော့ power ကောင်မြင်းတစ်ကောင်နဲ့ချက်ပြီးတော့ရှုံးမှာဖြစ်ပါတယ်အဲဒီနေရာမှာကိုယ့်ရဲ့ပြင်မှာချမကြည့်ရပါဘူးဒီနေရာမှာကိုယ့်ရဲ့ပြင်မှာကို queen h2 ဆိုပြီးတော့ချက်မှာဖြစ်ပါတယ် queen h2 ဆိုပြီးချက်တဲ့အခါမှာဒီပြင်ကကျွန်တော်ကပြေးပြတစ်ခွက်ပဲရှိတယ် king f1 ပြေးမယ်ဒါဆိုရင်တော့ရိုးရိုးလေးပဲကျွန်တော်တို့ဒီမှာ main in 1ပေါ့ပြီးတစ်ခွက်ထည့်နေပြီးတက်မယ် queen h1 check ဆိုရင်ဒါဆိုရင်အနာရရှိပါဖြစ်ပါတယ်အနေနဲ့ဓမ္မအနာရရှိပါပဲဒါကိုကျွန်တော်တို့ဒီ combination ဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ဒီကကျွန်တော်တို့ပထမဆုံး position ကအစဆုံး position ပဲကြည့်မယ်ကျွန်တော်တို့ဒီမှာ height ဒီမှာ 93 check နဲ့ 93 ပြင်ပုံနဲ့ပြန်စားမယ်ပြီးရင်ကျွန်တော်တို့ဒီမှာရထားကိုချကြည့်ချက်မယ်အဲ့ကပြီးရင်ကျွန်တော်တို့ဒီအိတ်ကရထားကိုH8 ကနေတစ်ခါဒါချက်မယ်ပြီးရင်နောက်တစ်ခါခုနလိုပဲကျွန်တော်တို့ဒီ H1 မှာချက်မယ်အဲ့လိုပြီးတဲ့အခါမှာပြင်ရတယ်ပြန်စားမယ်ဒီ king H1 ပြန်ပြီးတော့ကျွန်တော်တို့ဒီနောက်ဆုံးကျွန်တော်တို့ရဲ့အဓိကဒီတိုက်ကောင်ကြီးပေါ့ပြင်မနေပြီးတော့ queen H8 ဆိုပြီးလာမယ် queen H8 ကနေပြီးတော့ queen H2 သွားမယ်ကျွန်တော်တို့ queen H2 ကနေပြီးတော့ကျွန်တော်တို့ queen H1 ချက်ဆိုရင်ကျွန်တော်နိုင်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်အခုရှင်းပြတာလေးကိုအားလုံးအလွယ်တကူနားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဒါနဲ့ဗီဒီယိုလေးတွေကိုကြိုက်နေတယ်ဆိုလို့ရှိရင် like and share လေးလုပ်ပြီးပါကျွန်တော်နောက်ထပ်လည်းဗီဒီယိုတွေအများကြီးကိုတင်ပေးတော့မှာဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုတွေကိုဆက်လက်ဆောင်မြော်ပြီးကြည့်ရှုအားပေးပါလို့ကျွန်တော်မေတ္တာရပ်ခံပါတယ်။